Jadi, ကျွန်တော် ਨੇ သွားစရာကိစ္စတခုရှိလို့ နည်းနည်း ဆော့ဆော့လေးပြောလိုက်တာ ခတ်တူတူပဲ ကျွန်တော်ပြောမှာပါ ပြီးမှကျွန်တော် ညံ့နေကြမှာပဲ အများဆုံးတော့ဂျင်း အားနိုင်စေနိုင်ကြတော့မှာပဲ ကျွန်တော် တတိယပိုင်းကိုအရှိပြောမှာပါ မြန်မာပြည်ဆိုင်ရာ ညံ့တဲ့အပိုင်းအချိန်မှာ ဒီနေ့အဒီ အရှိပြောမယ့်ကိစ္စအရာလေးတွေကိုကျွန်တော်အကြံပြန်လေးပြောပြသွားမှာပါဒီလူစုပေါ့ဒီကျွန်တော်တို့ယူကေနိုင်ငံမှာလေဘာပါတီကွန်ဖရင့်ပေါ့နော်ပါတီညီလာခံလုပ်နေပါတယ်ရှေ့ဘက်ကျရင်တော့ဒီအစိုးရရဲ့ပါတီကညီလာခံလုပ်မှာအဲ့တော့သူပါတီတွေနှစ်တိုင်းညီလာခံလုပ်တဲ့ခါကျတော့အခုယူကေနိုင်ငံမှာ ပြမပြေးတိုင်းပဲဓာတ်ဆီဆိုင်တွေမှာကားတွေတန်းစီနေရပြီအချို့ဓာတ်ဆီဆိုင်တွေကပန်းဆယ်ခုရှိတခုလောက်ပဲဖွင့်နေတချို့ဓာတ်ဆီဆိုင်တွေကလုံးဝဥပိတ်ထားပါပြီစီဒီကမရကြပါဘူးအဓိကကတော့ဓာတ်ဆီပြတ်တာမဟုတ်ပါဘူးဓာတ်ဆီဒီပေါက်စာကားတွေမောင်းနေဒရိုင်ဘာမရှိတဲ့အတွက်ဓာတ်ဆီဆိုင်တွေမှာဆီပြလာမဖြစ်တဲ့အတွက်စီဒီပြတ်တော့မဖြစ်ပြီလူတွေကပန်းနစ်ပိုင်လို့ခေါ်တော့ဗောနော
ရခုံကြဒီကျွန်တော်တို့ဒီတဲဘူးဆောင်ရုံကြီးကလည်းဒါသူတို့ရဲ့ယူတန်းပေါ့အစိုးရဆိုတာယူတန်းဆိုတာကအရင်တော့ကသူက immigration policy နဲ့ဒီ unskilled labor တွေကိုနိုင်ငံမှာဝင်ခွင့်မပေးတော့ဘူးဗီဇာမပေးတော့ဘူးပြောရတဲ့အချိန်မှာသူကဒီ driver ကသူက unskilled labor အဆင့်ပဲထားလာတာတို့ဆိုလေဒီကုန်ကားမှောင်တဲ့လေဒီ driver က unskilled မဟုတ်ပါဘူး skilled ပါသူတို့ဒီအများကြီးသင်တန်းတွေပေးရတယ်အဲ့တော့အစိုးရကချက်ချင်းပဲအခုကယူတန်းတကယ်လူနေတာ driver 3000လို့တယ်အဲ့ဒါကိုသူတို့က9000ဗီဇာပေါ့နော်အလုပ်သမားဗီဇာပေါ့ဒီအရေးချင်းပြည့်မိတဲ့ဒီကုန်ကားမောင်းနေတဲ့ driver 9000ကိုဗီဇာထုတ်ပေးမယ်ဆိုပြီးတော့သူ့ရဲ့ policy ကိုချက်ချင်းပြင်တယ်အဲ့တော့ညှင်းကြခုန်ကြတာဖြစ်ကြတာပေါ့အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးပြောမှာပြီးတော့ဟုတ်ပါတယ်ဦးကျော်မိုးထွန်းရဲ့ interview ကိုကျွန်တော်အသေးစိတ်ပြောခြင်းနဲ့BBC နဲ့စောစောကအင်တာဗျူးတာတာကျွန်တော်လည်း Facebook မှာတင်ထားပေးတယ်။အဲ့မှာ BBC ကမေးသွားပုံတွေပြီးတော့ဥကြုံမှုထွန်ဖြေတဲ့ဟာတွေအများကြီးကျွန်တော်ကအားရတယ်။ဒါ BBC ကဘလို့နှိုက်ပြီးမေးတယ်လေပေါ့နော်။အဲ့ဒါကိုသူဘလို့ပညာသားဘာဘာနဲ့ဖြေသွားတာလဲ။ဒါပေမဲ့ကျွန်တော်ကဒီအတန်လေးပေါ့နော်သူတို့မေးတဲ့အတန်လေးတွေနဲ့ကျွန်တော်အရင်တော့ Facebook မှာလွှင့်သွင်းမျိုးလုပ်ပေးခြင်းတာ။ဒါပေမဲ့လည်းဒါတွေကသူတို့ရဲ့ privacy ပေါ့နော်။BBC ရဲ့ဒီ copyright ကိုကျွန်တော်ကမပြောခြင်းနဲ့တွဲကျွန်တော်နားထောင်ပြီးတော့အဲ့ဒါတွေကိုပြောခြင်းနဲ့ပြီးတော့ဒီဒီ BBC ကနေတော့ကျွန်တော်ပြောတဲ့လူစုပေါ့အဲ့မှာ Labour Party ညီလာခံဖြစ်တော့ Labour Party ညီလာခံရဲ့ Labour Party ရဲ့ဒုတိယခေါင်းဆောင်အမျိုးသမီးပါသူကဒုတိယခေါင်းဆောင်ကကျွန်တော်တို့ဝန်ကြီးချုပ်ကိုလူစုဆိုပြီးသုံးလုံးလိုက်တာအဲ့ဒီစကားဒီအလွန်အမတန်ခရဲရိုင်းနေပါလေဝန်ကြီးချုပ်ကကျွန်တော်တို့ဒီစာတိုက်ပုံပေါ့နော်ဒီအစ္စလာမ်မျိုးသမီးတွေခေါင်းဆောင်တဲ့ကိစ္စကိုစာတိုက်ပုံလို့သူနှိမ်ပြီးပြောခဲ့တာ၄နောက်ပြီးတော့တခြားဒီခွဲခြားဆက်ဆံမှုတွေအဲ့ဒါတွေအများကြီးပြောခဲ့တာကိုသူမတောင်းပန်တဲ့အတွက်အခုလိုကိစ္စမှလည်းဒါတွေဖြစ်တယ်ဆိုတဲ့အတွက်သူကအဲ့ဒါကိုသုံးနှုတ်လိုက်တာအဲ့တော့သုံးနှုတ်လိုက်တော့သူအဲ့လိုသုံးနှုတ်လိုက်တော့ဒီလူစုကိုမဲပေးထားတဲ့ကွန်ဆာဗေးတစ်ပါတီဝင်တွေနဲ့ဒီမဲဆန္ဒရှင်ပြည်သူတွေကိုစော်ကားရမှာကြားဘူးလားဆိုတဲ့မိကုံအဲ့ဒီမိကုံးကိုသူ့ကို BBC ကမေးတယ်မင်းမတောင်းပန်ဘူးလားဆိုတော့ तू ကမဲပေးတဲ့ပြည်သူတွေကို तू စော်ကားတာမဟုတ်ဘူးဝန်ကြီးချုပ်နဲ့အဲ့ဒီအစိုးရအဖွဲ့ကိုပဲပြောတာအဲ့တော့ဝန်ကြီးဖွဲ့နဲ့အစိုးရအဖွဲ့ကိုပြောတာဖြစ်တဲ့အတွက်ဝန်ကြီးချုပ်ကသူ့စကားကိုပြန်ရုပ်သိမ်းတယ်အခုဒီမရုပ်သိမ်းသေးဘူးပေါ့ပြန်ရုပ်သိမ်းတယ်ဆိုရင် तू လည်းပြန်တောင်းပန်မယ်ပေါ့အဲ့ဒါမျိုးတွေအခုအကြီးကျယ်ဒီနေ့ဒါရဲ့ hot news ပဲသူတို့စဉ်းစားရတဲ့ shootout ပေါ့တခါအိမ်မှာ labor ကသွားတဲ့ပုံချင်းခဲ့တဲ့ပုံစံကသူတို့ရဲ့ policy ကsocial justice လို့ခေါ်သောလူမှုရေးတရားမျှတမှု equality အဲ့ဒီဘောင်ကနေပြီးတော့သူတို့ဒီအလုပ်သမားတွေရဲ့အခွင့်အရေးတွေနဲ့ပတ်သက်ပြီးပြောဆိုတာပြီးတော့ဒီလေဘာညီလိုင်းကမှဒီ private ចောင်းတွေကိုအစိုးရက fan ပေါ့နော်အစိုးရကဒီပတ်စံတွေထောက်ပံ့ထားတဲ့ကိစ္စတွေကိုဖျက်တောက်ဖို့ကိစ္စကိုသူက policy ပြောတဲ့ချိန်မှာဟိုဘက်ကဒါအငြင်းပွားမှုတွေအကြီးကျယ်ဖြစ်တာဒီပေါ့ကျွန်တော်ကအဓိကပြောချင်တာက policy ရေးရနေသူတို့သုံးနှုန်းပုံကိုတင်ပြပေးချင်တာ။ဒါကျွန်တော်ညချာမှာအသေးစိတ်ပြောမှာပါ။အဲအမှနောက်တစ်ခုကဒ
ီပြဿနာရက်တစ်ခုကိုဒီလူသသိန်းကျော်လုနေတဲ့အလို့သမားဒီဒီ driver သသိန်းကျော်လုနေတာကို9000လေးနဲ့ဖြည့်ရှင်းလိုက်လို့ပြီးမှလာအဲ့မှာဒီနာတော့ဆက်သွယ်ရေးဝန်ကြီးကမဟုတ်ဘူးသူဒီဒီ covid ဖြစ်တဲ့အတွက်ဒီ driver license ဖြည့်တဲ့ဆောင်ဝယ်တွေပိတ်ထားတဲ့အတွက် driver license တွေအစင်းသိမ်းမဖြစ်တဲ့ပဲအဲ့ဒီဆောင်ဝယ်တွေကိုချက်ချင်းသူတို့အားချင်းလုပ်ပေးမယ်လို့အရင်တမတော်ကနေပြီးတော့စစ်သားတွေကလာပြီးကားတွေမောင်းပေးမယ်ဆိုတဲ့အစီအစဉ်မှာဒါလည်းမပြည့်စုံဘူးပေါ့တကယ်လို့နေတာသဖိန်ကျော်ပါ9000နဲ့ဘယ်လိုလုပ်ဖြစ်မလဲပေါ့အဲ့ဒီဒီပြဿနာကြီးဘယ်လိုဖြေရှင်းကြမလဲပေါ့အဲ့ဒါတွေအငင်းပွားမှမှမှတို့ရဲ့စဉ်းစားပုံကြီးပြီးတော့ဒီဒီကနေ့တော့ကဒီ driver များတမကကနေပြီးတော့ဒီဒီပို့ဆောင်ရုံကြီးကိုလုံခဲ့တဲ့လပိုင်းတည်းကဒီကိစ္စတွေဖြစ်တော့မှကြိုပြောထားပြီးသားကိုအစိုးရကမလုပ်ဘဲနဲ့ဝန်ကြီးကဘာမှမလုပ်ဆောင်ပဲအခုကြမှာဒီနောက်ဆုံးမိနစ်ကြမှာသူကိုယ်တိုင်ကပြောထားတယ်ပြည်တွင်းမှာလုံနေတဲ့ဒီ driver shortage ကိုဒီဥရောပ driver တွေကိုမှီခိုနေပြီးလောက်တာလက်မခံဘူးပြည်တွင်းမှာပဲကိုလူတွေကိုကို train ပေးပြီးကိုနိုင်ငံသားတွေကပဲဒီ driver လို့ကိုဝင်ပြီးအစားထိုးဖို့ဒါပေမဲ့အဲ့ဒီအစားထိုးက ready မဖြစ်တဲ့အခါဒီ covid ကြီးဖြစ်လာတဲ့အခါမှာအခုလို shortage ဖြစ်တဲ့အငင်းပွားမှုတခါအရင်တုန်းကလေဥရောပနိုင်ငံတွေကဒီ UK နိုင်ငံရဲ့အလုပ်တွေကိုလာလုနေတဲ့အတွက် UK နိုင်ငံကအလုပ်တွေဆုံးရှုံးသွားတာကိုဥရောပဘက်ကလည်းပြန်ချေပါတာကမင်းတို့ငါတို့မင်းတို့လုပ်တယ်ငါတို့လာလူနေတဲ့အတွက်မင်းတို့လုပ်တယ်ဆုံးရှုံးတယ်ဆိုရင်ဥမင်းတို့အဲ့လိုတဲ့ကိုလောက်ကွက်ကိုလောက်ကြတော့လေကို driver ကိုမင်းတို့မောင်းကြတော့ဆိုတဲ့တယောက်တယောက်ပြောဆိုမှုတွေတခါပြည်တွင်းမှာဒါတွေကို train လုပ်မယ်ဆိုတော့လေ train လုပ်ဖို့တဲ့ပမာလေဒီဒီကုန်ကားမောင်းတဲ့ဥစ္စာတွေမောင်းဖို့ဆိုရင်ဒါသင်တန်းတွေတက်ရတယ်ပတ်စံတွေငွေကြေးအမြောက်များကုန်တယ်ဒါဘာလို့ပေးမှာလဲတော့လူငယ်တွေကအဲ့လိုမျိုးလုပ်ချင်သလားလစာကဘာလို့ဖြစ်မလဲတခါအစိုးရကရက်တီတာကကြတော့အခုလို shortage ဖြစ်လာမှာဒီဒီစီဝိုင်းလုပ်ငန်းရှင်တွေကလစာတွေထိုးပေးမယ်။ပြည်တွင်းလုပ်ပြည်တွင်းလုပ်ကိုပြည်တွင်းကလူတွေပြန်ရပြီးလစာတွေပို့ရလာမယ်။အဲ့ဒါသူတို့သွားတဲ့ policy မှန်နေ။ဒါဆိုရင်ဒီဘက်ကအငင်းပွားတာကပြီး policy မှန်တာမှန်တာနောက်လုံးလုံးစင်မှာဒုက္ခရောက်နေပြီတိုင်းကလို့။မင်း policy မှန်လဲငကူတဲ့လူတွေ train လုပ်တာပေါ့။အဲ့တော့အဲ့ဒါမျိုးတွေပေါ့အငင်းပွားမှုတွေ။ဒါကဥရောပဘက်ကပြောတာတော့လေ။မင်းတို့ကအခု9000 visa ထုတ်ပေးလဲငါတို့တွေကဒီ driver တွေကမင်းတို့နိုင်ငံကိုလာမှာမဟုတ်ဘူး။ငါတို့ဥရောပမှာဥပဒေပြင်ထားပြီးသား။အဲ့ဒီဥပဒေကငါတို့ဥပဒေဥရောပမှာကို driver တွေကလစာတွေကမြင့်နေ။ပြီးတော့ driver တွေနားနေဖို့အတွက်ကျွန်တော်တို့ဒီ highway လမ်းတွေမှာနားနေတဲ့နေရာတွေကဥရောပမှာအများကြီးလုပ်ပေးထားတယ်။အဲ့ဒါလည်းကျွန်တော်လက်ခံတယ်။ Sweden မှာအများကြီးပဲ။ UK မှာအဲ့လောက်မရှိဘူး။ဒီ HGV driver တွေကသူကအများကြီး highway မှာပဲအိပ်ရတာများတယ်။သူတို့ကဒီခီးရှည်သူတို့ကတနင်္ဂနွေလုံးမောင်းနေတဲ့အတွက်အဲ့လိုမျိုးတွေနဲ့နိုင်ရှင်ဥရောပ driver တွေကမင်းတို့ဒီလာမှာမဟုတ်ဘူးအဲ့ဒါတခါကျွန်တော်တို့ဒီဆက်သွယ်ရေးဝန်ကြီးကအဲ့ဒီပူလန်နိုင်ငံမှာလည်း driver shortage ဖြစ်နေတယ်ပြင်သစ်မှာလည်းပြအဲ့ဒါသူချောက်ပြီးရှင်းပြပေးနေတာပေါ့ဒါမျိုးဟာလေးတွေ shoot out တွေနဲ့စောစောတုန်းကလူဆိုးခေါ်တဲ့ကိစ္စလူဆိုးခေါ်တဲ့ကိစ္စကိုအဲ့ဒီဆက်သွယ်ရေးဝန်ကြီးကိုစကိုင်းကမေးတယ်ဒါဆိုရင်မင်းကိုလေပါဒုတိယကောင်ဆောင်ကမင်းတို့ cabinet နဲ့မင်းတို့ဝန်ကြီးချုပ်ကိုလူဆိုးလို့ပြောနေတာကို तू ကဘယ်လိုပြန်ဖြေလဲဆိုတော့ publicဒီအခုလို့ကျွန်တော်အများပြောနေတယ်ပြည်သူတွေအရှိမဒါမျိုးစကလုံးကိုသူတို့ခေါင်းဆောင်တယောက်ကမသုံးသင့်ဘူးအဲ့ဒါအပေါ်လင်းသူအပေါ်လင်းလို့သုံးရတယ်အလွန်အမတာဆိုးရတဲ့ကိစ္စသူစက်တီတော့မပြောခြင်းဘူးနော်ဝန်ကြီးချုပ်ကသူက SCUM scam လို့သုံးလိုက်တာ scam ဆိုတာကလူဆိုးမင်းတို့ဝန်ကြီးဖွဲ့တွေကလူဆိုးအဲ့လိုတုံးလိုက်တဲ့ခါကျတော့သူ့ကိုမဲပေးထားတဲ့လူတွေဝန်ကြီးချုပ်ကိုမဲပေးတဲ့လူတွေကိုစော်ကားရမှာကြဘူးအငင်းပွားမှုတွေအများကြီးပဲအဲ့ဒီအကြောင်းအရာလေးတွေကိုကျွန်တော်ကတင်ပြပေးချင်တာအဲ့ဒီအထဲမှာဥကျော်မိုးထွန်း BBC နဲ့အင်တာဗျူးပါဥကျော်မိုးထွန်းပြောရတာရှင်းရှင်းလေးပါဒီကုလသမဂ္ဂမှာဖြစ်နေတဲ့အနေအထားကဟာတဲ့ Foreign Policy Magazine မှာပါတဲ့အရာအားလုံးကကျွန်တော်သူသိထားတာနဲ့သူနားလည်ထားတာနဲ့အလုံးအတူတူပါပဲအဲ့လားဆိုရင်ဟိုကထပ်မေးတယ်ဒါဆိုရင်ဒီခေါင်းဆောင်တွေကဘယ်သူကဥဆောင်ဆွေးနေတာလဲဥကျော်မိုးထွန်းကထပ်ဖြေတယ်ကျွန်တော်နားလည်ထားတာကအဲ့ထက်မှပါတဲ့လူတွေပြောဒါဆိုရင်တရုတ်နဲ့ရုရှားလားအဲ့လားဥကျော်မိုးကထပ်မေးတယ်ထပ်ဖြေတယ်ကျွန်တော်နားလည်ထားတာကအဲ့ဒီဥစ္စာတွေအားလုံးဒီကျွန်တော်သိထားတာနဲ့အတူတူပါပဲအဲ့ဒါနဲ့မကျေနပ်သေးဘူးသူကတော့သတင်းနိုင်တာပေါ့နော်သတင်းတောက်ဆိုတာ BBC ကဒါဆိုရင်ရုရှားကပေါ့ကျွန်တော်နားလည်ထားတာကဒီ Foreign Magazine မှာပြောတဲ့အတိုင်းပဲပြောတာအဲ့ဒါမျိုးပေါ့ဥကျော်မိုးထွန်းကသူပြောရတာကနားလည်ထားတာက continuity သူတစ်နှစ်ဆက်လက်ပြန်လဲရရှိဖို့ကိုသူသိထားတယ်ဒါသူသိထားတဲ့အသည့်အဲ့တော့သူသိထားတဲ့အသည့်ဒီ2022စက်တင်ဘာအထိသူဆက်သွားမှာဒါဆိုရင်သူတို့ BBC ကမေးတယ်မင်းတို့ဆွေးလေး BBC ကမေးတယ်
ဒါဆိုရင်တို့ဆွေးနွေးမှုကဆွေးနွေးမှုထားတာကလေကျွန်တော်သိထားတာကျွန်တော်နားလည်ထားတာကအဲ့ Foreign Magazine မှာပါတဲ့ဟာအလုံးကြီးပါဟာနဲ့ကျွန်တော်သိထားတယ်နဲ့အထူးတူပဲအဲ့ဒါမှမသူအသေးစိတ်နောက်ဆိုကြတော့ဦးကျော်မိုးထွန်းကပြောတယ်ကျွန်တော်တချို့ကိစ္စရတဲ့အသေးစိတ်ပြောလို့မရဘူးဒီချိန်မှာပြောဖို့မသင်သေးဘူးငါဒါဆိုရင်ဟာသူကတရားရံကနုံးတော့မသေးကြဘူးဦးကျော်မိုးထွန်းကပြောတယ်ဒါပေမဲ့ तू နားလည်ထားတာဒီ तू နောက်တစ်နှစ်ဆက်ဖြစ်ပြီဟာဒါဆိုရင်ဒီ29ရက်နေ့မှာမဲပြီအဲ့ဒီမဲကုန်ပြောဖို့ကိစ္စကျွန်တော်ကိုယ်တိုင် withdraw လုပ်လိုက်တာကျွန်တော်ကိုယ်တိုင်ဒီ29ရက်နေ့မှာမိကွန်ပြောတော့သူကိုယ်တိုင်မပြောတော့ဘူးဆိုရင်သူ့ရဲ့အကြံနာစီဝေးအစီအစဉ်မှာပါတယ်ဒါပေမဲ့သူကိုယ်တိုင်ကလိုရူလာကိုမိကွန်မပြောတော့ဘူးထုတ်လဲတာဒါဆိုရင်ဟုတ်တယ်မေးအဲ့လိုမပြောတော့ဘူးဆိုရင်နိုင်ငံအတွက်မနစ်နာဘူးလားမေးတဲ့လူကနော်ဘယ်လောက်ထိမေးလဲဆိုရင်အဲ့ဒါဆိုရင်လေကျွန်တော်တို့နိုင်ငံအတွက်ဝင်ဖြစ်ပြီမလဲနောက်ပိုင်းကိစ္စရဲ့ဒီမှာကျွန်တော်ပြောစရာရှိတာတွေအများကြီးပြောလို့ရသေးတယ်ကျွန်တော်စီစဉ်လို့ရသေးတယ်နိုင်ငံအတွက်အကောင်းပဲဒါဆိုရင်ရှင်ကိုလာတို့တနစ်ဆက်ထားတာက NG ကိုအတိအမှတ်ပြုတာလားအဲ့လိုမျိုးသူကထပ်မေးပြန်အောင်ဒါပြည်သူတွေသိချင်တာကိုသူမေးပြတာလည်းပါပါတယ်အဲ့ဒီချိန်မှာဥကြုံမျိုးထုံးမပြောတာကမ္ဘာနိုင်ငံများကဒါ NG ကိုအတိအမှတ်ပြုတာပထမအဆင့်တစ်ဆင့်ကိုလှမ်းလိုက်တာတချို့နိုင်ငံတွေကသူတို့နိုင်ငံရေး policy များအရထုတ်ပြောလို့မရတာတွေမထုတ်ပြောသေးတာတွေအကြောင်းမျိုးမျိုးရှိပေမဲ့လေသူဆက်ရှိနေခြင်းဒီ NG ကိုကိုစားပြူတဲ့သဘောမျိုးပဲသူပြောတယ်သူလောက်เสียရှိတာသူဆက်လုပ်သွားမယ်လို့ပြောတယ်တခါဒီမေးတဲ့လူကဒီကျွန်တော်တို့ဒီစက်တင်ဘာ9ရက်နေ့မှာခုခံစစ်ကိုကျင်ညာလိုက်တဲ့တန်တမန်တော်များများကစိုးရိမ်သွားတဲ့သဘောမတူဘူးဆိုတဲ့ဟာကိုဘယ်လိုဖြေရှင်းမလဲဆိုတဲ့ဟာမျိုးမေးလာမေးတဲ့လူကိုကမေးချင်တာကဟိုဘက်ကဆိုင်ကပါတဲ့ပုံစံမျိုးနဲ့သူသွားပြီဒါပြည်သူကိုသိစေခြင်းလို့မေးတာလည်းဖြစ်မယ်။နောက်မို့လဲဥကြုံမိုးထွန်းကိုပြောစေခြင်းလို့ပြောတာမေးတာလည်းဖြစ်မယ်။အဲ့ဒီချိန်မှာဥကြုံမိုးထွန်းကကျွန်တော်မြန်မာနိုင်ငံပြည်သူတွေကအခုအလွန်အမတန်လှပသောစကားကိုဖြေသွားတာ။ဘယ်လိုဖြေသွားလဲဆိုတော့နိုင်ငံတကာတန်တမန်တွေထက်ပြည်တွင်းမှာရှိတဲ့လူတွေကခံစားချက်ကိုပြည်တွင်းမှာရှိတဲ့လူတွေကပဲပိုသိမှာ။ပြောချင်တာကဆီမားလို့ကိုယ်တိုင်လေသူပြေးတယ်မေးတယ်လူဆီမတ်တို့ကိုလည်းပြည်တွင်းမှာရှိတယ်ဆွေမျိုးသားချင်းတွေရှိတယ်ပြည်တွင်းမှာခံစားနေရတဲ့အတွက်ဆီမတ်တို့ကိုယ်တိုင်ကိုယ့်ရဲ့မိသားစုတွေဘလို့ခံစားနေရတာသိတဲ့အတွက်အဲ့တော့ပြည်သူတွေကရွေးချယ်စရာမရှိဘူးနောက်တစ်ချက်ဒီ44လမ်းမှာကလေး9ယောက်တိုက်ပွားခုံချလာတာကိုကြည့်ချင်းရပြီကလေး9ယောက်တွေသူတို့အနှိမ့်ဆက်ခံရမယ်ဖန်ဆီးခံရမယ်အဆက်မတင်သေဆုံးမှာဖြစ်တယ်ဒီသူတို့ဒီဘလောက်ဆန္ဒပြင်းကြစွာနဲ့သွားနေတာကိုကျွန်တော်တို့ကကိုချင်းစာပြီးတော့ဒီဓာတ်တွေကိုဆက်သွားမှာဖြစ်တဲ့အတွက်ခုခံစစ်ကိုသွားလိုက်ရတာကိုကျွန်တော်တို့ကပုံနာလေတယ်အဲ့ဒါဆီမအနေနဲ့လည်းနားလေသိနေပြောချင်တာကဆီမကိုတိုင်မြန်မာနိုင်ငံမှာမိုးရီမြန်မာပြည်မှာကြီးပြီးတော့မြန်မာပြည်မှာရှိတဲ့မိသားစုဝင်တွေရှိတယ်မြန်မာနိုင်ငံမှာပြောချင်တာကဒီကျွန်ပိုင်ရှင်ကြီးများဘာလုပ်နေတာကိုဆီမကိုတိုင်သိရသားနဲ့သိရသားနဲ့အဲ့တော့နိုင်ငံတကာကစိုးရိမ်တာကိုလက်ခံတယ်ဒါပေမဲ့နိုင်ငံတကာကဘလောက်ပဲစိုးရင်ပြည်တွင်းမှာရှိတဲ့အနေအထားများရသွားနေရတာသူ့နိုင်ငံသူ့ policy ရင်သူသွားတာအလုံးလှလှပပကိုဖြေသွားတာမေးတဲ့လူကကူကမေးတဲ့ shoot out ကူကသူသွားခြင်းနဲ့ shoot out ကတမျိုးနောက်ပြီးတော့မဖြေပါဘူးကျွန်တော်နားလည်ထားပါတယ်လို့လှလှပပပြောတာကိုထက်ကသူလူခြင်းတဲ့ဟာကိုသူသွားခြင်းတဲ့ဟာကိုမရရအောင်မေးနေတာပြောချင်တာကတချို့တော့သတင်းမီဒီယာများဟာဟိုလူလိုက်ပြီးဖြေတဲ့လူတွေကျွန်တော်တို့လိုပွင့်လင်းတဲ့လူတွေကိုကြတော့အနိုင်ကျင့်ပြီးလာမေးတယ်။ဟိုဘက်စစ်ကောင်စီဂျုံပိုင်ရှင်ကြီးများကြတော့ကြောက်ရွံ့ပြီးတော့မမေးရဘူး။ပြည်တွင်းမှာရှိတဲ့လူတွေလည်းဒီတိုင်းပဲ။ဂျုံပိုင်ပြည်တွင်းမှာရှိတဲ့နိုင်ငံသမားတွေလည်းဒီတိုင်းပဲ။ဂျုံပိုင်ရှင်ကြီးများကိုကြတော့ကြောက်ရွံ့ပြီးမမေးရဘူး။ကျွန်တော်တို့ဘက်ကလူတွေကိုကြတော့စို့သူတို့လိုချင်တဲ့ point နဲ့သူတို့ဥမာကျွန်တော်တို့ဒီခုခံတော်လှန်ရေးစတင်မှာခုနှစ်ရက်မှပြောနိုင်ငံတကာကထောက်ခံတာမဟုတ်ဘူးလားဆိုတဲ့ဟာမျိုးတော့တက်တက်မေးချတာ။အဲ့တော့သူကစကားလာအောင်စိုးရိမ်နေမဟုတ်လားပြောအမှန်ကမထောက်ခင်တဲ့ပုံစံကိုသူကအဲ့လမ်းကြောင်းကိုခက်တခါတည်းခင်းပေးတာအဲ့တော့အတွေ့အကြုံမရှိတဲ့တန်ဥကြုံမဟုတ်လို့တာသမန်မဟုတ်တဲ့လူတယောက်ဆိုရင်ဥမာ PDF ခရင်းနေလဲဆိုတာအမှားဖြေလိုက်မှာသူတို့ကဟိုသူတို့လိုချင်တာကထောင်ချောက်ဆင်ထားတဲ့မိကုံမျိုးတွေနဲ့မင်းနေတာဒါပေမဲ့လေအဲ့ဒါကလေဥကြုံမဟုတ်တဲ့စီကနေပြီးစကားအကုန်ရဖို့တဲ့ပြည်သူတွေကိုသိစေခြင်းနဲ့ရည်ရွယ်ချက်နဲ့စေတနာနဲ့မေးတာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့ဥကြုံမဟုတ်ဖြေသွားတာမနေ့ကကျွန်တော်ပြောတဲ့ live ဒီမှာလို့ပဲဥကြုံမိုးထွန်းနောက်ဆုံးဖြေသွားတဲ့စကားဒီကျွန်တော်တို့အားလုံးသိချင်တာတဲ့အတိုင်းပဲသူနားလည်ထားတာလို့သူပြောတယ်သူစကားကိုလှလှပပပဲသုံးတယ်သူသိထားတာသူသိထားတာဒီသူ့ကိုတနည်းဆက်ထားမယ်အဲ့ဒါလည်းပတ်သက်ပြီးနိုင်ငံကောင်းဆောင်တွေဆွေးနွေးကြတာဟုတ်လားဆိုတော့
तू ती ठारा हो तू मैं पियो जेम्बू तभी ने फॉरेन पॉलिसी मैगज़ीन में पारे ते उन्हें रशिया अमेरिका उसमें भी सुनी रा आलू दी तू ती ठारा ने डूडू बाबे लो तू नाले ठारे क्या मैं ती आया गनो मामा मत ही जावू तू ती छाशिए बिहारे बीरो एलो अपे यूनियर ऐसा ती नशा क ဒါဆိုရင်ဟိုကမိတယ်အဲ့လိုမင်းနောက်ဆုတ်လိုက်ရင်မိမနိုင်ငံကိုစားပြောဘူးအခွင့်အရေးရောက်သွားမှာဆိုတဲ့ခါကအပြစ်တင်ပြီးတော့မေးတဲ့ပုံစံနဲ့မေးချလိုက်တာအဲ့ဒီမှာသူပြောတာမဟုတ်ပါဘူးအချင်းနေအချင်းခါရပြောပြီးပြီဒီနောက်ပိုင်းအစည်းအဝေးတွေမှာသူ့မှာပြောစရာရှိတဲ့အကြောင်းအရာအများကြီးသူတင်ပြလို့ရဥပမာအနေနဲ့မင်းတို့ကသူလူငယ်ဒီကောင်စီမှာသူတင်ပြခဲ့လို့မျိုးဥပမာသူပြောရတယ်ဥပမာအနေ
အဲ့ဒီတတမန်ကလေကုလသမဂ္ဂမှာလုံနေတဲ့တတမန်တယောက်ဖြစ်လို့မေးဖြေလို့ရတာပြောချင်တာကဘက်ပေါင်းစုံကနေအပြစ်တင်တဲ့ပုံစံနဲ့တွားနေတဲ့လမ်းကြောင်းဒီမှားနေတဲ့ပုံစံမျိုးနဲ့သူကမေးခြင်းတဲ့ပုံစံမျိုးကိုတွားတာဒါမို့လေပြည်သူကိုသိစေခြင်းလို့စကားနှိုက်ပြီးမေးတာလေဖြစ်နိုင်တယ်ဒါပေမဲ့ဥကြုံဘူးတွင်အူပြောရတဲ့စကားဒီသူသိထားတာဒီအားလုံးရာသူနားလည်ထားတာတို့တော့အဲ့ဒီသိတာသူထက်ကထက်ကနှိုက်ပြီးမေးတဲ့အခါမှာဥကြုံမိုးထွန်းကသူပြောစရာရှိတာတွေအားလုံးအချိန်ကျရင်ပြောမယ်။သူပြောဖို့အချိန်မကျသေးတဲ့အတွက်သူသိထားတာအားလုံးလည်းမပြောနိုင်ဘူး။နောက်ဆုံးအဲ့လိုရှင်းရှင်းလင်းလင်းကိုပြောလိုက်ရတယ်။အဲ့လိုမပြောနိုင်ဘူးမေးတာပြောတာကိုတော့ထပ်မေးသေးတယ်။ထပ်မေးသေးတယ်ထပ်မေးသေးတယ်။ဆိုလိုချင်တာကကိုယ်တရင်တင်ပြခြင်းသာတစ်ခုတည်းတော့၎င်းပြည်သူကိုသိကြတော့၎င်းကိုလိုချင်တဲ့အဖြစ်ကိုမရမရမရမကနှိုက်မင်းနေတဲ့ပုံစံမျိုးသွားနေတာ။အေးရဲသူဆက်ဆက်ပြီးသွားတဲ့ပုံစံမျိုးပေါ့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့တာမတ်ကြီးဦးကျော်မိုးထွန်းပြောရတဲ့စကားဒီရှင်းရှင်းလေးပါနောက်တစ်နှစ်2020စက်တင်ဘာလအထိကိုတွင်နေတဲ့သူတို့ဆက်လက်ပြီးတာမတ်ဖြစ်ဖို့အတွက်သူ့ကိုပြောကြားထားတဲ့ပုံစံသူနားလည်ထားတယ်ဆွေးနွေးနေတာညှိနှိုင်းနေတာသူ့ကိုမသိဘူးပြီးတော့သူသိထားတဲ့ဟာအလုံးလည်းပြောဖို့အချိန်မကျသေးဘူး28ရက်နေ့မှာသူမိကုံးပြောတာကိုသူကိုယ်တိုင်မပြောဘူးနောက်ဆုတ်လိုက်တယ်ဒါရီအလုံးလေအချင်းကြီးအကြောင်းကြောင်းကြပြီးတော့ creditation committee နဲ့ပတ်သက်ပြီးနိုင်ငံတွေနဲ့ဆက်သွယ်သလားမေးတော့ဦးကျော်မိုးထွန်းကရှင်းရှင်းလေးပြောတယ်ဆွီဒင်နိုင်ငံနဲ့တော့သူစကားပြောဖြစ်တယ်အဲသူတို့ကတော့ထုံးစံတိုင်းမြန်မာနိုင်ငံကိုသူတို့ကူညီမယ်မြန်မာနိုင်ငံမှာရှိတဲ့ဒီဦးကျော်မိုးထွန်းကိုပဲဆက်လက်ပဲထားခြင်းနဲ့ပုံစံဒါလောက်ပဲသူပြောသွားတယ်ဆိုလိုချင်တာကဦးလက်ရှိကုလသမဂ္ဂအနေထားသည်မြန်မာနိုင်ငံမှာမြန်မာနိုင်ငံရဲ့နေရာ seat ကဦးကျော်မိုးထွန်းပဲဆက်လက်ရည်တည်မှာအဲ့တော့ NUG အစိုးရကိုဒါတိုင်းအတိမတ်ပြုမှုမပြုမှုသည်အခုအဆင့်ဒီဒါပထမအဆင့်အနေနဲ့သွားတာနိုင်ငံတိုင်းကသူ့ရဲ့နိုင်ငံရေး policy တွေသူ့ရဲ့တခြားအကြောင်းအရာကိစ္စကြောင့်ပေါ်တင်ပူပူလင်းလင်းထုတ်မပြောသေးတာပဲရှိတယ်ဒါပေမဲ့အဲ့ဒီဘက်ကိုဦးတည်ပြီးသွားနေတယ်ဆိုတာကိုကျွန်တော်တို့ကောက်ချက်ချလို့ရတယ်အဲ့ဒါကဒီနေ့ BBC မှာဦးကျော်မိုးထွန်းရဲ့ပြောကြားသွားသောအင်တာဗျူးအချုပ်ပါဒါအားလုံးလည်းကျွန်တော်နားထောင်စေချင်ပါတယ်ကျွန်တော်ကိုယ်တိုင်လည်း Facebook မှာ share ပေးထားပါတယ်ဆိုလိုချင်တာကကျွန်တော်တို့ဒီလမ်းမှန်ကမ်းမှန်နဲ့သွားနေတာလူတယောက်ဟာလူတယောက်ကိုအခုလိုပဲပေါ့ကျွန်တော်တို့ဝန်ကြီးချုပ်ဗောရီရယ်စင်ကသူကိုယ်တိုင်ဒီစကားကိုပြောတာအမှန်ပဲဇာတိုက်ပုံနဲ့တူတယ်ဆိုတဲ့စကားဒါဒီအလွန်အမတန်နှိမ့်ချပြီးတော့ခွဲခြားဆက်ဆံပြီးပြောတာအဲ့စကားကိုယနေ့သူပြန်မယုတ်သိသိပါဘူးအဲ့ဒါကိုသူအဲ့လိုပြောရတဲ့အတွက်အဲ့လိုမျိုးခေါင်းဆောင်တရားပါတိုင်းပြည်ကိုဥစ္စာဥစွာဖြစ်တဲ့အတွက်ဒီဘက်ကလီဘာဒုတိယခေါင်းဆောင်ကလူစိုးလို့တိုက်ခတ်လဲချိန်မှာဒါသူတို့ဒီစိုးရတော့စကားဖြစ်တယ်ဘာညာဆိုပြီးပြောတဲ့ချိန်မှာလီဘာဒုတိယခေါင်းဆောင်ကရှင်းရှင်းလင်းလင်းပြောတာသူအဲ့စကားကိုပြန်ယုတ်သိနေတယ်သူပြည်သူကိုတောင်းပန်နေဆိုရင်သူလည်းပြန်တော့မှာမယ်။နောက်မယ်သူမတောင်းမနိုင်ဘူး။သူရှင်းရှင်းလင်းပြောမယ်။ဆန္ဒမဲပေးတဲ့ဝန်ကြီးချုပ်ကိုဆန္ဒမဲပေးတဲ့မြို့ကြီးရဲ့ Conservative Party ကိုဆန္ဒမဲပေးထားသောမဲဆန္ဒရှင်ပြည်သူတွေကိုသူစော်ကားနေတာမဟုတ်ဘူး။လူစိုးလူရဲပြောတာမဟုတ်ဘူး။ဒီဝန်ကြီးချုပ်ရဲ့ဟာကိုပဲသူကပြောတာ။ဒီအစိုးရအဖွဲ့တွေရဲ့ဟာကိုပဲသူကပြောပြတာ။ပြောချင်တာကသူတို့ဒီသူတို့ policy အရသူတို့သွားမယ်။သူတို့ policy အရပြည်သူတွေကောင်းမှုအတွက်ပဲသူတို့ဥတီတာ social justice ကိုသူတို့သွားမယ်ပြီးတော့ equality ကိုသူတို့သွားမယ်
ရဲ့နေမှာတိုက်ပြည်မှာရှိမဲ့လိုအပ်မဲ့ထောက်ထားမှုများကိုပြောဆိုကြမှာဒီဘက်ကအစိုးရကကြတော့ငကိုတဲ့ကသူတို့ blessing ကိုဥတီလာတဲ့ခါကြတော့ဒီဥရောပမှာရှိတဲ့အလုပ်သမားများဟိုတော့မဟုတ်ရင်လေဒီကိုဒီနိုင်ငံကိုဗီဇာမပေးတော့ဘူးဒီနိုင်ငံမှာအပိနေနေမနေရင်ပြန်တော့ဟာလား unskilled labor တွေလက်မခံဘူးဗီဇာလည်းမပေးဘူးပုံစံနဲ့သူတို့ပြပြသာသာရက်တီခဲလိုက်တယ်အဲ့ဒီရက်တီခဲကနေအဲ့ရက်တီမှုကနေပြီးတော့ကိုယ်နိုင်ငံမှာတကယ်တမ်းလိုအပ်နေတာကအခြေခံလူတန်းစားသည်အလုပ်သမားလူတန်းစားပဲအလုပ်သမားလူတန်းစားတွေမှမှကျွန်တော်မနေ့ကပြောသလိုအခုကျွန်တော်တို့ဆန္ဒတွေပြကြတယ်ဥမာကျွန်တော်ဒီ strike တွေလုပ်ကြတယ်ဥမာယထာမောင်းတဲ့လူတွေက strike လုပ်တယ်ပြင်သစ်နိုင်ငံမှာလည်းလုပ်တယ်ဘတ်စကားမောင်းတဲ့လူတွေက strike လုပ်တယ်ပြောလိုက်ခြင်းတာကဒီဆန္ဒပြရတဲ့အကြောင်းရင်းဒီသူတို့တာမရှိတော့ရင်ဒီကားမောင်းတဲ့လူတွေယထာမောင်းတဲ့လူတွေဆရာဝန်တွေတာမရှိတော့ရင်နိုင်ငံမှာရှိတဲ့အခြေခံအဆောက်အဦတစ်ခုလုံးရပ်တန့်သွားမယ်သူတို့ဒီနိုင်ငံမှာအရေးကြီးတဲ့လူဖြစ်တယ်ဒါကြောင့်မင်းတို့လစာတွေမနှိမ်နဲ့လစာတွေတိုးပေးပါအစိုးရတွေကိုတောင်းဆိုတာအဲ့ဒီတော့ကျွန်တော်တို့ဆန္ဒတွေပြကြတယ်အဲ့ဒီချိန်တုန်းကတော့ကျွန်တော်တို့အပါဝင်ကျွန်တော်အပါဝင်ယထာမောင်းတဲ့လူတွေဆန္ဒပြတဲ့ခါကျကိုအလုပ်သွားတဲ့ခါကျအနှောက်ယှက်ဖြစ်တယ်လေယထာတွေပြတဲ့ခါကျတော့စိတ်ဆိုးခဲ့တယ်ဒါပေမဲ့သူတို့ထောက်ပြတာအမှန်ခင်ဗျာပြည်သူဆိုတာတောင်းဆိုမှရတာယနေ့သူတို့ဆန္ဒပြစရာမလိုပဲနဲ့အဲ့ဒီလေးပါဒီကနေ့တော့ကုန်ကားမောင်းတဲ့လူတွေဦးရှော့တယ်လည်းဖြစ်ဦးကျွန်တော်တနိုင်ငံလုံးခန်းစားရပြီစောစောကနိုင်ငံမှာရှိတဲ့ဝန်ကြီးချုပ်လည်းခန်းစားရတယ်ဆရာဝန်လည်းခန်းစားရတယ်တထေးတွေဘီလန်နာတထေးတွေလည်းခန်းစားဘာလို့စီဆိုင်မှာစီမမရှိတာကားမောင်းဖို့တဲ့လူမရှိတဲ့အတွက်သူတို့လည်းစီဖြည့်လို့မရဘူးဘယ်သူမှစီဖြည့်လို့မရတော့ဘူးပြောချင်တာကနိုင်ငံတစ်ခုရဲ့အခြေခံဒီတမန်တော်ဂျိုးဘိုင်ဒန်ပြောသလိုပဲနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားနဲ့အခြေခံအလို့သမားလူတန်းစားတွေကတိုင်းပြည်ကိုတကယ်ရွမ်းနေတာအဲ့ဒီအနေနဲ့အချိုးမြန့်ပြောင်းစွယ်ပေါ်လီမျိုးစုံနဲ့သူတို့ဒီချမ်းသာတဲ့လူတွေကချမ်းသာတယ်ချမ်းသာသွားတာဒါမဲ့အဲ့ဒီချမ်းသာတဲ့လူတွေရှိတာမရှိတာခဏနေဦးလောလောဆယ်ဒီအခြေခံလူတန်းစားမရှိဘူးဆိုရင်ဒီလူတွေကလည်းတိတိမျှတတဲ့သူတို့ရဲ့ share လစာတွေခံစား권တွေမရပဲတဲ့အနှိမ်ခံရမယ်ဆိုရင်ယနေ့ဖြစ်တယ်လို့မျိုးအနေထားဒီဒါလက်တွေ့ပြလိုက်တာဒီနေ့တကယ် labor shortage လည်းဖြစ်ကောဒီ driver ဒီ HGV ကားကိုမောင်းနိုင်တာကျွန်တော်ပြောတာကားမောင်းတဲ့လူတိုင်းကဒီကုန်ကားကိုမောင်းလို့မရပါဘူးဥက္ကဋ္ဌကဒီဆက်သွယ်ရေးဝန်ကြီးပြောတဲ့စကားကိုကျွန်တော်အပြည့်အဝတစ်ခုတော့လက်ခံတယ်။ဒီနိုင်ငံမှာကုန်ကားတက်မောင်းနိုင်သော driver အများကြီးရှိတယ်။အဲ့ဒါကျွန်တော်လက်ခံတယ်။ကျွန်တော်လက်တက်မောင်းရင်မောင်းတက်တာပဲ။ဒါပေမဲ့အဲ့ဒီကုန်ကားကိုမောင်းရမယ့်စီမင်းစည်းကမ်းနဲ့ license ဖြေဖို့ကသင်တန်းတက်ထားမှာဒီကုန်ကားတွေကိုဘယ်လိုမောင်းရမလဲဘယ်လိုစည်းကမ်းနဲ့မောင်းရမလဲဥမာဓာတ်စီဆိုင်မှာဘောင်ချာတက်ချက်ဆိုသူကိုယ်တိုင်စီထည့်ရမယ့်စီဖြေဒါတွေအားလုံးသင်တန်းနေပေးရအောင်မှာ။အဲ့လိုကျွမ်းကျင်တဲ့အဆင့်တကယ်အဲ့ဒီဝန်ထမ်းတွေ short တက်ဖြစ်တဲ့ခါမှာဥတနိုင်ငံလုံးထိခိုက်ပြီ။ဘလို့တိကြလေနိုင်ငံမှာအစားအသောက်အပြည့်စုံရှိတယ်နိုင်ငံမှာစီအပြည့်စုံရှိတယ်ဓာတ်စီအပြည့်စုံဒီရင်းနေစီဒါမဲ့အဲ့ဓာတွေကိုတနေရသေပို့ပေးမယ်ဆိုင်တွေအရောက်ပို့ပေးမယ်အဲ့ဒီကျွမ်းကျင်တဲ့ကားမောင်းကားကြီးတွေမောင်းနိုင်တဲ့လူမရှိတဲ့ခါမှာအခုတနေငံလုံးမှာစီပြည့်လို့မရဘူးစီပြည့်လို့မရရင်ဘာဖြစ်လာမလဲဒီမနေ့ဆိုရင်ဆေးရုံကားတွေအားစားမိသက်ကားတွေအားစားဓာတ်စီဆိုင်မှာတန်းစီနေရဘူးစီပြည့်ဖို့မရှိဘူးစီမရှိဘူးဓာတ်အဓိကစီပန့်မှာစီမရှိတာနိုင်ငံမှာတော့စီရှိတယ်စီတလို့ဒီဝင်းတွေမှာအပြည့်ရှိတယ်ဒါပေမဲ့အဲ့ဒီကဒီကိုသေဖို့မရှိဘူးပြီးတော့ကျွန်တော်တို့စားခြင်းနဲ့အစားအသောက်တွေကိုဒီကုန်တိုက်တွေကိုပို့မယ်မောင်းပို့ပေးမယ်ကားကုန်ကားကြီးတွေမရှိဘူးကျွန်တော်ဆိုတော့တနိုင်ငံလုံးအတိုင်းအတာကိုပြောတာနော်တနေရာမှာတော့ရှိနေမယ်တောက်တနေရာမျိုးအဲ့ဒီ shortage ကဒီကျွန်တော်တို့အခြေခံလူတန်းစားတွေဒီဝန်ထမ်းတွေရဲ့တန်ဖိုးဟာဘလောက်အရေးကြီးလဲဆိုတာခါတိုင်းသူတို့ဆန္ဒပြနေတာ ਨੇ ညနေလက်တွေ့ဖြစ်တဲ့အနေအထားကိုကြည့်ခြင်းအဖြစ်ဒီစနစ်ကြောင့်ဒီဒီစဉ်းစားဖို့ policy တွေကြောင့်တနိုင်ငံလုံးခံစားရတာကိုကျွန်တော်မိမောင်းထုတ်ပြလို့ရင်ကျွန်တော်လည်းသွားစရာရှိတဲ့အတွက်ညနေကြမှာပဲဒီကျွန်တော်ရဲ့ဒီအရှိကိုကျွန်တော်တင်ပြပေးပါမယ်အရေးတော်ပုံအောင်ပါမယ်အားလုံးမင်္ဂလာပါ